မမဆောင်အင်တာဗျူးလာထူးခြားချက်ကတော့ तू อ่ะသူ့ရဲ့အပြောအဆိုလေးတွေပေါ့ဟိုချစ်တယ်လို့လို့မချစ်တယ်လို့လို့တော့ကြီးစားထားခြင်းတယ်လို့လို့မထားခြင်းတယ်လို့လို့တော့အဲ့ဒါလေးတွေချစ်ဖို့ကောင်းတော့ပေါ့နော် तू ပြောတယ်ပြောလေအဲ့ဒါလေးချစ်ဖို့ကောင်းပါတယ်ဟုတ်ကဲ့အဲ့ဒါလေးတွေကြောင့်လည်းသူ့ကိုချစ်ကြတာဟိုမမဆောင်တဲ့ဟာဟိုအဲ့ဒီမမဆောင်ကကျွန်တော်နဲ့ဘယ်လိုစုံလဲဆိုတော့ဒီပြည်သူရင်မြန်မာတက်တုန်းကပြည်သူရင်မြန်ပွဲတုန်းကမမဆောင်တဲ့ဟာသူလည်းတက်ကိုလည်းတက်တော့တက်ကြနှစ်ယောက်တော့အဲ့မှာတော့မစုံလိုက်ကြဘူးဒါနဲ့မနေ့လင်းတဲ့ခါကျတော့ကျွန်တော်တို့ဒီ channel တွေထဲမှာပါလာတဲ့ပုံတွေတည်းကြည့်လိုက်တော့မမဆောင်နဲ့ကျွန်တော်နဲ့အတွဲပြဲမမဆောင်နဲ့ကျွန်တော်နဲ့အောင်ဦး channel မှာတမျက်နာထဲမှာနှစ်ယောက်ပုံတွဲလေးပါလာအဲ့လိုတွဲပြီးတော့ဒီမှာထွက်လာတဲ့ခါကျတော့အဲ့မှာကျွန်တော်ဝင်သားရတာပေါ့နော်ဒါမမဆောင်ဆိုလည်းအင်မတန်ကိုဒါဖြီသူကချစ်နေတယ်မမဆောင်ဆိုတော့အဲ့မမဆောင်ပုံနဲ့ကျွန်တော်ပုံနဲ့နှစ်ယောက်ရှင်ပြီးထည့်လိုက်တော့ဝင်သားပြီးဒီဖြစ်မိတာပေါ့ဝင်သားတာပေါ့ဗျာမမဆောင်တကက်ဆဲလီကိုမမဆောင်ပြိတက်လည်းပြောလို့ရတော့ပေါ့နော်သူ့ကိုလည်းတကယ်သဘောကျတယ်ဘောင်းဆိုတော့သူများနဲ့မတူတမူထူးခြားတာလေးပေါ့နော်သူ့ရဲ့ဟိုရင်းလေးကကာရက်တာလေးကသူများနဲ့မတူပဲတမူထူးခြားတာလေးလူချစ်စရာလေးပေါ့အဲလူချစ်စရာလေးဖြစ်နေလူချစ်စရာလေးပြောစကားပြောရင်လည်းဟိုဘာတော့အဲတမျိုးလေးပေါ့သူများနဲ့မတူတာလေးတွေပေါ့အဲ့ဒါလေးကိုကသူ့ရဲ့ဒါပုံစံလေးဖြစ်နေတာလေအဲ့ဒါလေးကိုချစ်စရာကောင်းတော့ခုလောလောဆယ်မှာလည်းခုဒါ Facebook မှာလည်းတကယ်ကိုမမဆောင်တော့တကယ်ကိုဆယ်လီဖြစ်နေမမဆောင်တဲ့အပြင်မှာတခါတော့စုံဘူးတယ်ကျွန်တော်တို့ဒီကျွတ်တယ်မဆုံဘူးတဲ့ဒါနဲ့စကားတွေပဲမပြောပြဘူးမဆောင်လှလာလေသူကမြန်မာမိန်းကလေးပုံစံကိုလုံးကပေါ့ဒါသူ့ဘော်ဒီကတကယ်ကိုဒါမိုက်တာပဲအဲမမဆောင်အင်တာဗျူးလာထူးခြားချက်ကတော့ तू ကသူ့ရဲ့အပြောအဆိုလေးတွေပေါ့ဟိုချစ်တယ်လို့လို့မချစ်တယ်လို့လို့တော့ကြီးစားထားခြင်းတယ်လို့လို့မထားခြင်းတယ်လို့လို့တော့အဲ့ဒါလေးတွေချစ်ဖို့ကောင်းတာပေါ့နော် तू ပြောတယ်ပြောလေအဲ့ဒါလေးချစ်ဖို့ကောင်းပါတယ်ဟုတ်ကဲ့အဲ့ဒါလေးတွေကြောင့်လည်းသူ့ကိုချစ်ကြတာမမဆောင်ကအသက်ဘယ်လောက်ဆိုတော့ခမန်းချီတော့ तू 35နှစ်လောက်တော့ရှိပြီထင်တယ်ဟုတ်ကဲ့အဲ့လောက်တော့ရှိမှထင်တာပဲကမခက်တယ်လေ तू ချောချောတယ်လေသူမျက်နှာလေးနုနုလေးလေအဲတိတဲတော့မငယ်နိုင်လောက်ပါဘူးဒီပုံစံလေးနဲ့ပဲတော်တော်ကြာကြာမြင်ရမဲ့သဘောရှိပါတယ်ကျွန်တော်တို့ဒီ model တွေဆိုလို့ရှိရင်တချို့ပိန်ပိန်လေးတွေပေါ့နော်ပိန်ပိန်လေးတွေအဲ့လိုပဲမမဆောင်ကြအဲ့လိုမဟုတ်တော့ तू ကသူ့ပုံလုံးလေးဟိုတော့ကကျွန်တော်တို့ကလေးဘွားတော်တော်မှာမင်းသမီးတွေဟိုမပေါ့ဒါဟိုဆွတ်ဆန်ထိုက်တော့ပါလို့ဆိုတော်တော်ကြည့်ကြရတယ်လေအဲ့လိုအဲ့ဒီမင်းသမီးတွေတော့ဆိုတော့သူကလုံးပြီးပေါက်လာတဲ့ကိုလုံးလေးတွေကလေအဲ့အဲ့လိုချစ်စရာကောင်းတဲ့ပုံစံမမဆောင်လို့ကြတော့ဟိုမော်ရယ်ဟိုပိန်ပိန်ပါပါပိန်ပိန်၆၆အဲ့လိုမဟုတ်ဘူးသူ့ပုံကပြေဝနေပြီးတော့အဲ့လိုလှတာအဲ့လိုချစ်စရာကောင်းတာ तू ကမပြောဘူးသေးဘူးဗျစုံတော့စုံနေကြတာ तू နဲ့ကျွန်တော်လည်းအဲ့လိုထိတ်တိုက်တော့မပြောဘူးသေးဘူးသူ့အတွက်ရင်ဘာပြောလဲဆိုကျွန်တော် MTV တပုတ်လောက်ရိုက်ချင်တာ तू နဲ့ဟုတ်ကဲ့အဲကျွန်တော်ခုထွက်မဲ့တခြင်းလေးတွေမှာသူ့ကိုကျွန်တော်မေ့ကြည့်ဦးမှာပါမေ့ကြည့်တဲ့အခါသူ့ကိုကျွန်တော်ဟိုအညာကနတ်စမလေးပုံစံပေါ့အဲထမင်းအညီအင်ကြီးအဖြူလေးနဲ့ဒီကတ်တလောက်လေးဟိုရင်းပြောပြအဲနတ်စမပုံစံလေးသူ့ကိုမျက်လုံးထဲမှာမြင်ရနေတယ်အဲ့လိုလေးတည်းကျွန်တော်ရိုက်ပြန်သူနဲ့ဆက်သွယ်လို့ရရင်ကျွန်တော်ရိုက်ပြန်ဦးအားပြောပြီပေါ့မမဆောင်လာပြီဆက်သွယ်ရင်ပြောပြီပေါ့မမဆောင် crazy လေအဝစားဖက်ရှင်ကလည်း तू ကသူ့နဲ့လိုက်အောင်ကိုဝတ်တက်တာသူ့နဲ့လိုက်အောင်ကိုဝတ်တက်တာ तू ဝတ်လိုက်တမ်းများအားလုံးကလည်းကြည့်လို့ကောင်းအောင်နေတာပဲမတူအုတ်ထုတ်လေးတွေစောင်းတာများတယ်အဲအုတ်ထုတ်လေးစောင်းဆိုရင်တော်တော်လေးနဲ့အုတ်ထုတ်စောင်းတော့တကက်ကောကလေးလေးလို့ပုံစံမှာအဲချစ်ဖို့ကောင်းတော့ပေါ့သူ့ရဲ့စမ်းပေါ့နော်သူ့ပါရမီပဲသူကချစ်ဖို့ကောင်းတဲ့ပါရမီပါလာတာပေါ့ကျွန်တော်ဒါရိုက်တာအနေနဲ့ကားရည်နဲ့မှတော့သူနဲ့တော့မစုံဘူးသေးဘူးခုစီဟုတ်သူလည်းလုံများတယ်လေ